ก็มาดิเก้ก็มาดิเนาะดาတော့ဆွဲရှင်น่ะအတင်းတွေတွေ့ဆုံကြရတယ်ပွဲပြန်เนาะဒီဘက်ကခစ်ကြောင်းသားအတင်းဟိုဘက်ကလိတ်သုံးအောင်အတင်းเนาะဒီဘက်ကခစ်ကြောင်းသားတော့ဖိုးတဲရဲ့ကုတက်အောင်ရေเนาะဟိုဘက်ကလိတ်သုံးကတော့ကိုအားချစ်ရဲ့ကုကိုရေပါဗျာเนาะဒါတော့ပွဲကောင်းတဲ့ပွဲပဲเนาะ15 10 15 11 15 11 15 11 ก้าวมาเร็วโกโก้ 12 50 มาเลยตรงกว่าที่ดู12มาดูว่าก็โพเตรัวแล้ว15มาป่ะเนาะดาปฐมปวยสิมาเนาะ12 50 มาก้าวมาเนาะเสร็จสับไปก้าวมาเลยโพเตร ควอเตอร์ซาเบอร์ตะเกเก้าหน่อยเนาะဒီကကိုတက်အောင်လဲဖမ်းပြီးတော့ထောင်ရတယ်ခေကောင်းလုံးလဲဗျာเนาะဖိုးတဲအကြိုက်ဘူးတွဲ60မှာเนาะလေ၃ဆက်နှမတ်ခေကြောင်းသား16မှတ်ပါဗျာဖိုး60 ก้าวมาเลยโพเต้ควยเลยรอบกันนี่จั่นแล้วเนาะตะเกเก้าล้นเลยเนี่ยเนาะวาสนาชินนี่แหละเหมือนด้วยแหละอันนี้เลยเนาะแกต้วยสัมปติบากว่าที่ดุ 18 12 ဟိုတဲရို17မှာကွာထစ်တို့17မှာပါเนาะ17မှာ17မှာပါเนาะပွဲရတော့တကယ်ကြည့်ကောင်းတယ်ဗျာเนาะ18 12ပါကောင်းပါလေကောင်းပါလေတော့ကိုကို 18 13 ပါဗျာเนาะ ကိုတက်အောင်နဲ့ဖိုးသေးပါနော်ဟိုဘက်ကတော့ကိုကိုရဲ့ကွာထည့်ရပါခေကျောင်းသား18မှာဟိုဘက်ကကွာထည့်တို့73မှာပါဗျ18 13 ကဲခေကျောင်းသားရဲ့ကိုတက်အောင်စာပြေတော့ပိုက်တိုးဝဖြစ်တဲ့အတွက်18 40မှာ18 40 มาโอ้ဘိုးဒီကောဘိုးတဲစာပေကတော့ဝေးဝါဖြစ်တဲ့အတွက်ဒိတ်သုံးကောစာပေပြန်ရပြီနော်ကွာထစ်တို့ကွာထစ်တို့15မှာဖိုးတဲတို့17မှာပါပဲနော်18 15 18 ဟဲ့ကိုကိုရဲ့စာပေကတော့မိုက်တိုးဝါဖြစ်တဲ့အတွက် 15 90ပါเนาะဖိုးတဲတို့ခစ်ကြောင်းသားအမှတ်တက်သွားပြီเนาะ15 90ပါကောင်းပါလေကဲဖိုးတဲအပြေးကြံလို့ရတာဘတ်သွားတော့ကောင်းပါလေเนาะ 53ကိန်းပွဲလေးသုံးကတော့15မှတ်ဒီဘက်ကခစ်ကြောင်းသားတော့ခစ်လက်စပါကိုရပါတယ်เนาะ20မှတ်ရပါနေပြီကဲပြီးဆုံးပါခစ်ကြောင်းသားတင်ကတော့လေးသုံးပါအတင်းကို27မှတ်15မှတ်နဲ့ပထမပွဲငယ်မှာတော့အနိုင်ရရှိသွားတယ်เนาะကဲလေးသုံးပါရဲ့ဒုတိယပွဲစဉ်ကိုတော့ဆက်လက်ဆောင်မြင်အားပေးကြည့်ရှုကြအောင်ပဲကျွန်တော်လိုက်တော့မချတော့ဘူးเนาะဆက်လက်တင်ဆက်ပြပြမယ်เนาะကဲ
ွားထစ်တော့ပဲဒုတိယပွဲစဉ်တော့ပြန်လဲအနိုင်ရရှိသွားမလားခစ်ချောင်းသားတင်ရပဲနှစ်ပွဲပြည့်အနိုင်ရရှိသွားမလားဆိုတော့ဒုတိယပွဲမှာတော့အကျင်ခုံဖို့ကောင်းပါရဲ့နော်ရတယ်တော့တော့တော့ကိုလေးတော့ဘုန်းကြီးဘုန်းကြီးရဘုန်းကြီးရသွားလေသွားပါဗျာဘယ်ဘယ်ဖနက်ပြပါဘယ်ဘယ်ဖနက်ကမမဖင်းဖင်းမျက်စောင်းတို့ကြည့်ကိုကိုရကိုဟုတ်တယ်ကိုသိမ့်ပြီကဲကဲဒါတော့ဒုတိယပွဲစဉ်ပြန်စပါနော်လက်တုံးကွားထစ်လို့စားပေးပါဗျာနော်ဟိုဘက်ကတော့ခစ်ချောင်းသားအတင်းပါနော်လက်အိုလက်အိုပါကဲကွားထစ်စားပေးတော့ဖိုက်ကျူဝါဖြစ်တဲ့လက်အိုပါမဟုတ်ပါဘူးကောင်းစီသူဆိုရင်1 oh luck 1ပါဗျ okay luck 2ပါကွာတူတို့အမှတ်မရသေးနော်ဟိုဘက်ကကိုသေးတို့ကတော့နှစ်မှတ်ရပါတယ်နော် luck 2ပါ luck 2ကောင်းပါလေဖိုးသေးမြန်တယ်ဗျာနော်ရက်ဆက်ပါ3လက်ပါခစ်ကြောင်းသားဖိုးသေးကိုစားပေးပါနော်ဖိုးသေးကိုတတ်အောင်ဒီဘက်ကသရီးလက်ပါပထမပွဲကခစ်ကြောင်းသားနိုင်တာဗျာကောင်းစီသူဆိုရင်ကိုကိုရဲ့ကံချင်းကတော့ပိုက်တိုးဝဖြစ်တဲ့အတွက် 4 လက်ပါ fighting ကိုအဖြစ်ဟုတ်ကဲ့မန်နီလာဝင်းကြီး 4 လက်ပါတော့ဒီပွဲစဉ်ကတော့ဟိုဘက်ကခစ်ချောင်းသားတင်ရနိုင်ပါတော့နှစ်ပွဲပြည့်တဲ့နိုင်ရရှိပါမှာနော်လက်တုံးကထွက်မှာလေဒီပွဲစဉ်လက်တုံးကပြန်နိုင်ရင်တော့တတိယမြောက်ပွဲစဉ်ကဲကိုတောင်းအောင်ရဲ့စာပေကတော့သလုံးပေါက်သွားပြန်ပြီနော်ไฟเล็บบาครับเคจองดาก็งามมากบาเนาะဒီဘက်ကဒီ3ကွာဒီတော့အမှတ်မရသေးပါဘူး5เล็บบาโอ้โอ้เก1 5บาเนาะเล็บ3ก็ตะมัดเคจองดาก็งามมากบาครับ11 5 bar Okay ဘာသစ် progress တက်မယ်လဲကျွန်တော်ကတော့မိုးပေါ်နဲ့ကန်သွားတော့ပိုသေးကောင်းပါ1 6 bar အခုရဲထွေးမရိုက်ဘူးပြသူကလက်ပဲတင်တာလေပြကိုမနောက်ပါနဲ့เนาะ1 6 bar Okay ကိုရီးယားစာပေကတော့ပိုက်ထောက်ပြီးတလုံးပေါက်သွားပြီเนาะ2 6 barTwo sip, baby, no? We are ready. Two. Okay, John, that is good. Okay, good. That's all. Okay. Okay. Seven, two, ba. Okay, John, that's seven. Seven, two, ba, no? Okay, John, that's one number. Let them go. What do you do? Number, baby.7 2ပထမဘွဲစင်မှာတော့ခစ်ချောင်းသားတင်ရလက်တုံးကအနိုင်ရရှိခဲ့ပြီနော်ကဲပြောရင်ဆိုရင်ကိုတောင်းအောင်ရဲ့စာပစ်ကလည်းတလုံးပေါက်သွားပြီဗျာနော် 8-2 ပါ quarter လူတွဲတာမညီဘူးအဲ့လိုလည်းမဟုတ်ပါဘူးကြီးနော
哎，对吧？搞嘛嘞，哥哥！3 ok so ta wa ye sa pe ka ro lo pa wa phi de ba three nine ba bya no wa che do sa pe ba three nine ma we are ready three nine au ma le pho te3 10 ပါ 3 10 ပေါ်ပါလေဖိုးသိ 3 11ပါရနော်ကွာချစ်တို့3မှတ်ခေချောင်းသားတော့17မှတ်နဲ့အမှတ်ကတော့ကွာဟာသွားတယ်တွေ့ရနော်ဟုတ်တယ်ကိုနုတူရေလက်တွေချုပ်နေရတယ်ဟုတ်တယ်ပထမပွဲစဉ်ကလည်းချုံလာတယ်နော်ကောင်းပါတော့ပိုသေးတွဲ3လာ2 3ဒီဘွဲချုံးအပြင်ရပြီလားဟုတ်ကဲ့ကိုသူရင်ကောင်းပါတော့တွဲ4ပါခေကျောင်းသားစားပြပါနော်ခေကျောင်းသားတော့12မှတ်လက်သုံးပါတော့4မှတ်ပါပဲနော် We are ready 2 4 2 4 ပါကောင်းပါနော်ကိုကိုလက်သုံးပါ5 5 2 5ပါYeah. 2 5 2 5 ပါရနော်ကောင်းပါလေဖိုးသေး5 13ပါဘာဖြစ်လို့လေးတော့အာမတ်ခေကျောင်းသားဖိုးသေးကိုတောင်းလို့13မှတ်ပါနော်5 30မှာဒီရယ်ဖိုးတော့ပြင်ကဲကိုတော့အဲပါခြင်းရတော့ဘာထက်ဆွဲစားရနော်6 30မှာ6 30မှာ40มาโอเคคิดจังนะไทออกบาเนาะอ่ะทีเดียวอุบัติสุเนี่ยเลยบาพี่อุทวนเองโอเคด่าแล้วเปล่าไม่อยากเปียเนาะดี 1C Nation เนี่ยป่วยอีกอ่ะတော့กูအနေတိုင်းလည်းစုရမယ်လို့တော့တတ်မလို့မရဘူးเนาะအပေါ်တဲ့မျိုးရှိပါတယ်ရှုံးထွက်လာဆိုဟုတ်တယ်ပုထုဇဉ်လူသားကြီးချုံထွက်ပါဗျာဒီလိုတော့ဟုတ်နော်ကိုမတော်လည်းကိုမတော်လည်းထွက်သွားတယ်လိတ်သုံးတော်ကြရပါထွက်သွားပါပြီလိတ်သုံးတော်နှစ်သိန်းဟောတာဆိုနှစ်သိန်းတော့ဒီ quarter တော့တကယ်လို့ထွက်ခဲ့တယ်ရှိတော့ထွက်ခဲ့တယ်ရှိတော့နှစ်သိန်းတော့ကတော့ခုဆက်နေပဲလက်ပြနှုတ်ဆက်ပြီးအကြံတော့เนาะဒါပေမဲ့လည်းဘာမှပြောလို့မရတဲ့ဖြစ်တဲ့ဆက်လက်စောင့်ကြည့်ကြပါဦးเนาะ
40မှာအော်မာရဲဖိုးတဲ15စစ်ပါနော်ခစ်ကြောင်းသားစားပြပါနော်ခစ်ကြောင်းသား15မှတ်ဒီဘက်ကလေးတုံးတော့ကိုယ်ထက်တို့ရှောင်းမှတ်ပါနောက်ဘွဲရဲ့ဘာနဲ့ပါလဲကိုဟင်းမူကြီးကျွန်တော်လည်းမသိသေးပါဘူးနော်သူတို့ပွဲစဉ်ဇာတ်ကြီးတင်ပြပါပါနော်ကိုဖြည့်ချင်းလုံးပေးရမယ်ဟောပါတယ်ကိုကို15 7ပါကျေချင်းလုံးပေးရနေတယ်သူတို့အဲပွဲစဉ်တွေတင်ပေးလိမ့်မယ်ဗျာနော်ကိုကျွန်တော်တို့ကတကယ်မသိလို့ပါနော်ဘယ်စစ်နေဘယ်သူနဲ့ဘယ်သူပြည့်ရမယ်ဆိုတာ15 7ပါကျွန်တော်တို့နေချင်းနဲ့နည်းနည်းအလံဝေးလို့တကယ်မသိလို့ပါနော်အမှတ်တော့မနေလိုက်ရည်နေအောင်ပါနော်အဖေကဘယ်လာနေလဲမခတ်ပဲနဲ့ကိုသူရင်ဘယ်လာနေပါပါဗျာနော်15 8ပါကောင်းပါလေဖို့တဲ့ broken ကလုံးမိပါနော် 16 8ပါအာ6 8 16မှာဘာချစ်တို့လေးတုံးတော့6မှတ် over ကဖို့တဲ့တို့ကောင်းတော့8 16မှာနော်ကဲကွာဒီစာပေကလုံးပေါသွားဖြစ်တဲ့အတွက် 916 မှာလေးတုံးကကိုမတ်ခစ်ချောင်းသားတော့ဖိုးသေးတို့က16မှတ်ပါနော်ကောင်လေးမပေါဘူးလားပါပါတယ်ကိုကြီးကောင်လေးတို့ကတက်တင်းပါနော်သူတို့ကတက်တင်းရတာသူတို့လည်းထွက်သွားပြီပဲနော်ဟုတ်ဝိုင်းကျောင်းသားဟုတ်တယ9 something ပါနော်ကိုအထစ်တို့လေးတုံးတော့ကိုမဟိုဘက်ကခစ်ချောင်းသားဖိုးတဲတို့က18နံပါတ်ပါ9 something ကောင်းပါလေကိုကိုနော်စောက်ဖို့ယူလိုက်ကြပါဘယ်ကောင်းပါလေဗျ somebody တန်းပါခစ်ချောင်းသား18နံပါတ်ကိုအထစ်တို့10မှတ်ပါလေးစင်းနှစ်ယောက်ဝင်လို့မရလို့ပါဗလားသာဟုတ်ကဲ့ဝင်ဖြည့်ပြေးလိုက်ဗျာသိရလို့ကျွန်တော်တို့တကယ်မသိလို့ပါနော်ကဲဖိုးတဲရဲ့စာပေကတလုံးပေါသွားဖြစ်တဲ့အတွက် 18 တန်းပါခစ်ချောင်းသား18မှတ်လေးတုံးတော့ကွာထစ်တို့10မှတ်ပါဗျာ 18 ကောင်းပါလေကိုကို18အလဲမမှာ18အလဲမမှာဗျာကဲဘိုးသေးစားပေးကတော့ပိုက်ထောက်ပြီးတလုံးပေါက်သွားဖြစ်တဲ့အတွက် 11 90ပါဘာတိလို့ဒိတ်တော့17မှတ်နော်ဒီဘက်ကဘိုးဘက်ကဖိုးသေးကိုတောက်အောင်တို့ကခစ်ချောင်းသားတော့19မှတ်ပါဗျ11 90ပါကောင်းပါလေကိုကိုစာပစ်ကလုံးပေါက်သွားနော်ကောင်းပါလေ12 90ပါ12 90ပါနော်ဒိတ်တော့17မှတ်ခစ်ချောင်းသား19မှတ်12 90ไอ้ตะเย่เมยแหละไอ้นอกเด้อก็พอมาก้าวหน้าเลย Last point 20บ่เนาะเกอีซ้อมมาเนาะคิดจองดาเตียรอလေတုံးတော့သေးတော့နှစ်ပွဲပြည့်နဲ့အနိုင်ရရှိသွားပြီပဲနော်ကဲလိုင်းဘွားကြီးကြီးကြီးရတဲ့ဝါသနာရှင်တွေလေဒါဘင်လာရင်မပါလို့ဆိုမှဘင်လာရင်ပြူးနေတော့မှလိုင်းဘွားကြီးကြီးရဝါသနာရှင်တွေကဲကျွန်တော်ခြေစားပတ်ချက်ချင်းကပေးဦးအပေးညီကိုရအလုံးခြေစုပါပဲနော်လေတုံးတော့အသင်ရတော့နှစ်သင်းဝင်တဲ့အတိုင်းတမှာဒီ national 5ပြည့်နဲ့1စီမှာတော့
雷东哦，那灯笼插花多呀，比撇脏。雷东哦，我在那先背着点，你先我在那先，你先呢，阿背着你过要见到，阿招家来摆个喏。雷东哦，那灯笼点过插多嘛，喏。然后他不露身体，不露点过细节的说，雪青龙被马牌上了，上来上不了几级奖喏。嗯。俺们这个嘛包了，够忙，打小一八万那边喏。都是新年了，缺钱龙背的电瓶碗里面，那白身白身白端的白端的，都一般人没有。那缺钱龙背的来，包了六条边的，那嘛嘞，都会点十八年咯。都是新年搞的嘞，点十八年那边，那包了都六毛钱的哟，搞龙的那十八三还有六八三还得给搞嘛嘞。哎哟，阿龙买的老包的，那太来太来年年的包了没有？给。这一波来的你们七月，那边为了十来开个啥么？那雪金龙不也为十来上了阿贝军区的保安，就那块肉，看那点拿来保没？然后你嘛边送家了，我问咯。虽然夜里面嘛雷突然这么彪，就一路那么好不离鬼咯。假如过夜虽然在今年里咯，地方个真那个啥都买了，但个啥都买不好不了。啊，我雷的等那个下时间了，开时间了，一路送到什么地方？就那嘞雷东奥的阿贝吧。他们的车子呢？有嘞，阿比也没有，喏，就那西边的哟，老板在那里给他买的哟，阿不能的。郭金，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 八点半来讲，八点半来讲的。你，一般呢，我们要去到吧。这个还好呀，你。嗯。这个还好。奇怪一下哩，哥哥没一单，你现在为嘛撇掉吧？假完撇掉就等于三百点了，怎么赔呀？然后阿鹏怎么办？你刚出边了？撇掉了那几？对，你那等于出外边咯。阿龙买的老板喏，代理下来嘛，然后你把钱收下来喏。就那接着摆酒钱，我比如阿比，你比如阿龙接住过来喏。